ကျေအောင်ပြောင်းညာများလူဘဝဖြစ်လာတာနဲ့ဒုက္ခဟာကြုံရသမြဲလို့ဗုဒ္ဓကဟောကြားခဲ့ပါတယ်ဒါပေမဲ့ဘယ်ဒုက္ခကိုရွေးမလဲဆိုတာတော့ကိုယ့်အပေါ်ပဲမူတည်ပါတယ်လေကျွန်တော်ဟာလည်းနှလုံးသားစေတဲ့ဒုက္ခကိုသာရွေးခဲ့အုံနောက်ဟာစွန့်အားနာမကြဖြစ်နေခဲ့တယ်လူတွေဟာလူတွေကိုဒုက္ခပေးတဲ့အခါမတရားမှုဟာပေါ်ပေါ်ထင်ထင်မရိုင်းတဲ့အခါကျွန်တော်ဟာလက်ပိုက်ကြည့်နေနိုင်ခဲ့ဘူးအမေတိမ်အမောင်ဖုံးလို့ကျေပြောက်တဲ့ညတွေကြဘိုးကတလဲချင်ကတလဲအေးတန်လေးကတစ်ချက်လိုက်စားတဲ့အခါအမေသားဟာနင်းနေပါပဲအမေရဲ့အခုတော့ကာဖီတစ်ခွက်ဆေးဘောလိတ်တလိတ်အစာအိမ်တေးသေးလေးတစ်ခုရဲ့ပျက်စီးယူရင်းလာတဲ့အစုပ်ကလေးရဲ့နဲ့အေးတန်ကိုဥပိ္ပခါပြုကြဘိုးချင်များမေတ္တာထားလျက်ကျွန်တော်ပြုံးတတ်နေပါပြီဒီကြားထဲပညာမတက်စောက်တလဲအာနာရှင်ကိုတော်လှန်ရင်းအာနာရှင်ဖြစ်သွားတဲ့လူတွေအာနာရှင်ဖြစ်မှန်းမသိဖြစ်နေတဲ့ကောင်တွေနဲ့တွေ့တဲ့အခါကျွန်တော်အပြုံးဟာတည်သွားရပြန်တယ်မျက်မှောင်ကိုကုတ်အံကိုကြိတ်ခါထထိုးခြင်းစိမ်များအားထိန်းထားရကျွန်တော်တိတ်မုန်းနေအမေကြေအောင်ပြောင်းညများဘယ်အချိန်ဆုံးမလဲကျွန်တော်မသိပညာမဲ့အာနာယူများရှိနေတဲ့၍တိုင်းပြည်လေးပျက်စီးစုပ်ပြက်နေတဲ့၍ကျွန်တော်ဟာအမေဒုက္ခဦးလေးပဲပေါ့အမေရဲ့စောတော်ဖီ